မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ခြံစည်းရိုးတစ်လျှောက်မှာလျှက်စစ်လွတ်ပြီးလုံခြုံရေးတိုးမြှင့်ဖို့အစီအစဉ်ထားတယ်လို့စစ်အင်ဂျင်နီယာညွှန်ကြားရေးမှူးချုပ်ကတာဝန်ရှိသူတို့ရဲ့ပြောကြားချက်အရသိရပါတယ်။အဆိုပါနယ်စပ်ခြံစည်းရိုးကိုအဆင့်မြင့်တင်ကလုံခြုံရေးဆောင်ရွက်ဖို့အစီအစဉ်ရတာဟာနယ်စပ်ဖြတ်ကျော်ပြီးခိုးဝင်သွားလာမှုတွေများပြားခြင်းနဲ့နယ်စပ်ပြဿနာတွေဖြစ်ပေါ်လာခြင်းကိုဖြေရှင်းဖို့အတွက်ဖြစ်ပါတယ်။မောင်တော်ဒေတာမှာ2015ရောက်မှသာလျှက်စစ်ပြီးအပြည့်အဝရရှိမှာဖြစ်တဲ့အတွက်မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ခြံစည်းရိုးတစ်လျှောက်လျှက်စစ်လွတ်မှုလုပ်ငန်းစဉ်ဟာနှစ်အနည်းငယ်ကြာမြင့်နိုင်တယ်လို့စစ်အင်ဂျင်နီယာညွှန်ကြားရေးမှူးချုပ်ကသိရပါဗယ်2008ခုနှစ်ကစတင်ပြီးတိစောက်ခဲ့ကမြေပြင်ထိစပ်မှု168မိုင်ရှိတဲ့မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်တစ်လျှောက်ခြံစည်းရိုးခတ်မှုလုပ်ငန်းစဉ်တွေမှာလက်ရှိကာလအတွင်း3ပုံ2ပုံသာအပြီးသတ်နိုင်သေးတာဖြစ်ပါတယ်လက်ရှိမှာလည်းနယ်စပ်ခြံစည်းရိုးပျက်စီးမှုတွေဟာတစ်နှစ်ကိုအကြိမ်50ထက်မနည်းဖြစ်ပွားနေပြီးတော်ရိုင်းစင်တွေနဲ့လူတွေခိုးဝင်သွားလာမှုတွေရှိလာတာကြောင့်လက်တလောပြဿနာကိုဖြေရှင်းနိုင်မှုဌာနပေါင်းစုံကလုံခြုံရေးဆောင်ရွက်မှုတွေနဲ့ပြုလုပ်နေရပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ခြံစည်းရိုးတည်ဆောက်မှုလုပ်ငန်းစဉ်ကိုပြည်ထောင်စုဝန်ကြီးဌာနကဆောင်ရွက်နေတာဖြစ်ပြီးငွေကျပ်ဘီလီယံ60ခန့်ကုန်ကြမှာဖြစ်တယ်လို့စစ်အင်ဂျင်နီယာညွှန်ကြားရေးမှူးချုပ်ကသိရပါတယ်။ပြီးခဲ့တဲ့2012ခုနှစ်အတွင်းဘင်္ဂလားဒေ့ရှ်နယ်စပ်မှာရှိတဲ့ RSO လက်နက်ကိုင်တောင်းကျမ်းသူအဖွဲ့ရဲ့အကြမ်းဖက်မှုကြောင့်နယ်စပ်ခြံစည်းရိုးတည်ဆောက်နေတဲ့စစ်အင်ဂျင်နီယာညွှန်ကြားရေးမှူးချုပ်ကတဦးမှဖြစ်စဉ်ဖြစ်ပွားနေတဲ့နေရာအတွင်းသေဆုံးခဲ့က၃ဦးမှလည်းဖမ်းဆီးခြင်းခံခဲ့ရကလက်ရှိအချိန်အထိထူးခြားမှုတစ်စုံတရာမရှိသေးဘူးလို့သိရပါဗျ။